ကြဆရာကိုပေးဆောင်ဝင်းကြောက်ဆုံးခဲ့တာဒီနေ့တကြီးကျွန်တော်ပြည့်ခဲ့တယ်ဖြစ်တယ်။အဲ့ဒါဒီနေ့အခုခကြကိုပေးဆောင်ဝင်းရဲ့ရုပ်ကမာလာရောက်ပြီးတော့ကျွန်တော်တို့အားသာလေးပြုံးမာလာရောက်ပြီးတော့ဦးညွတ်ကိုပြီးပါချစ်ပါတယ်။ဒါကြောင့်အားလုံးကျွန်တော်တို့အလေးနီးပြီးမှဖြစ်တဲ့အတွက်ညာဘက်လက်သီးဆုပ်တွေကိုချစ်ချစ်ပေါင်းဆက်ဆက်ပေးပေးရုံမော်တယ်ဒီကကျွန်တော်အချိန်ရလေးဦးညွတ်တင်းဆိုတဲ့အားလုံးလက်ပြီးတော့တိုက်တူပါလေ။ဝဲဥတော်လာရဲ့တွေ့ရဲဝဲစွာမြင်းမြတ်စွာကြောက်ဆုံးတော်တော်အကုန်ကဗျာဆောင်ခေစာဝဲပါဝဲတမိုင်းဆက်ဆက်ဒီမိုကရေစီတိုက်ပွဲများပါတိုက်ပွဲဝင်ကြောက်ဆုံးတော်ခဲ့တဲ့အာသာလီသူရဲ့တော်ဘာအလိုက်ကျူဆရာပြောကျွန်တော်ဒီနေ့အဖို့ကဗျာဆရာကိုပြီးဆောင်ဝင်ရဲ့ဥပိ္ပမမှာကျွန်တော်တို့လာရောက်ပြီးတော့ရဲဝဲရဲမဒီအဖို့ချစ်တဲ့အဖို့ရဲ့အမှုပညာကိုတန်ဖိုးထားတဲ့အကိုရဲ့တိုင်းပြည်ကိုချစ်တဲ့စိတ်ကိုတန်ဖိုးထားတဲ့ကျွန်တော်တို့ရဲဝဲရဲမဒီနေမီဇလုံးကြုံတဲ့ခြားကလာရောက်ပြီးတော့ပူးညက်တာဖြစ်တယ်ဒါကြောင့်ကျွန်တော်ဒီနောက်စီစဉ်နေနဲ့ကျွန်တော်ချွေးချော်ဆောင်ချွေးချော်ပါအားလုံးလက်တိလက်မောက်တိုက်ပြီးတော့အတန်ကိုချွေးချော်ပြီးပါSay all our shit just so yay! Do yay! Do yay! Say all our shit just so yay! Do yay! Do yay! But what democracy do you do so yay? Do yay! Do yay! But what democracy do you do so yay? Do yay! Do yay! No tan yue a so ya! Do so ya! Do so ya! No tan yue a so ya! Do so ya! Do so ya! Don't be too ready yet, love it! Need a hey! Need a hey! Don't be too ready yet, love it! Need a hey! Need a hey! Don't watch out, come on, get it! Yeah, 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 yeah! Don't watch out, come on, get it!Yeah, yeah, yeah, yeah. Wait,